ပါရှင်ကျမတို့ရဲ့လိုင်မြန်မာ page ကနေပြောင်းလဲကြိုဆိုလိုက်ပါတယ်ရှင်ဒီသက်သေပြမှာကတော့တရုတ်နိုင်ငံမှာကဘာအထက်အမြင့်ဆုံးဝမ်မွေးမြွေစကန်ကလိတ်ဆင်ယောဂဘိုးကိစ္စအရေးယူသိမ်းပြီးလားဆိုတာပဲဖြစ်ပါတယ်တရုတ်နိုင်ငံရာជីတောင်းတမ်းများကြာကဝမ်မွေးမြွေစကန်ကြီးဖြစ်ပါတယ်ကဘာဘော်မှာအထက်အမြင့်ဆုံးဖြစ်တိစောက်ထားသောဝမ်မွေးမြွေစကန်ဖြစ်တယ်လို့လည်းသိရပါတယ်၎င်းဝမ်မွေးမြွေစကန်နဲ့မိုင်နေငယ်အကွာအဝေးမှာတော့ ទីអុកណៃញ៉ានតောင်းប៉ៃស៊ីគីកានញួតទីရှိနေបាទធូស្កានម៉ាវវ៉ាត់ទេនងមានតិលិញែស៊ីដែលលុះលែទីអាចបាទយកុមមានទ្រីយ៉ែសកានបုံក៏រូតាតាដិងឋានៈកាយាយកូថាដောតောင်းណានចាក៏វ៉មឿមញឿសកានដាប់បုံဖြစ်បាទអសៅអ៊ុងដိုင်းងាសិណ្នៈថែអមាញស៊ីប៊ីអថាត់ដိုင်းងាវ៉ាត់អកង1260វិនជីស៊ីមឿមញឿနေដែលលូយ៉េងស៊ីអងវ៉មឿមញឿកំផានីឌុរិយាអុក្កថាប្លយកចាច់អីយ៉ាទីអាចបាទ အနာဂတ်မှာတော့တစ်ထပ်လေးဝတ်ကောင်းရင်1300အထိထားရှိရဲအဆောက်အုံကိုဒီဇိုင်းပုံစံပြုလုပ်ဆောက်လုပ်ထားတာဖြစ်တယ်လို့လည်းပြောကြပါဗျ။ရန်စီယန်ကုမ္ပဏီကတရုတ်နိုင်ငံမှာဝတ်သားထပ်ထပ်ရည်မှာဥဆောင်လေးရရှိသောကုမ္ပဏီကြီးဖြစ်ပြီးတနစ်ကိုဝတ်အကောင်းရင်နှစ်တန်းမွှေးထပ်ကမွှေးမြရေစကန်များစွာပိုင်းဆိုင်သောကုမ္ပဏီပဲဖြစ်ပါတယ်။ယခုမြင်တွေ့ရတဲ့ရာကြည်တောင်တန်းဝတ်မွှေးမြရေစကန်ကရန်စီယန်ကုမ္ပဏီ၏ အကြီးဆုံးဝက်မွေးမြူရေးစခန်းဖြစ်တယ်လို့လည်းသိရပါတယ်။ပြီးခဲ့သောနှစ်အတွင်းကိုဗစ် -19 မဖြစ်ခင်မှာလည်း H1N1, ASF, ကဒိုဇာကူးစက်ရောဂါများပြန့်ပွားခဲ့တာကြောင့်တနည်းကိုဝက်ကောင်းရီတန်တရာနီပါတိတ်ဆုံးမှုဖြစ်ပွားခဲ့ပြီးဝက်မွေးမြူရေးလုပ်ငန်းများတွင်လုံခြုံကြသောအလုသမာအများပြားမှလည်းရောဂါများဖြစ်ပွားခဲ့တယ်လို့သိရပါတယ်။ ရင်ကျဉ်သူများကတော့ယခုလိုလေးဝင်းလေးထွက်မရှိသောအထက်မြင့်ဝမ်မွေးမြူရေးလုပ်ငန်းကအများပြည်သူအတွက်အန္တရာယ်များနိုင်ကြောင်းကိုဝေဖန်လေးရဲ့ရှိကြပါသည်။ဒါကြောင့်မို့လဲယခုလိုအလုံးပိတ်အထက်မြင့်များစွာဖြင့်ဝမ်မွေးမြူခြင်းဟာရောဂါပိုးများပေါက်ဖွားမှုများနိုင်သောကြောင့်အရေးယူမှုပြုတင်ကြလားဆိုရာမှာမေးခွန်းထုတ်စရာဖြစ်နေပါသည်။ဘေကျင်းအာဏာပိုင်များအနေနဲ့ကတော့၎င်းကိစ္စက risk level နေသိသောလုပ်ငန်းများဖြစ်တာ ယူဆလို့ရရှိသေးတယ်လို့သိရပါတယ်။တက္ကသိုလ်ရင်းတည်ဌာနမှာတရင်ကိုမင်းဒေဝာမှာစီလီယံပါရာပြန်သွားပြီးကျမရှမေမေမှာတည်ဆပ်ထားခြင်းဖြစ်ပါတယ်ရှင်။ကျမတို့ရဲ့ Like မြန်မာ YouTube Channel နဲ့ Facebook Page လေးကိုလည်း Like and Subscribe ပြန်လုပ်ပေးဖို့မမေ့ကြပါနဲ့နော်။